မင်္ဂလာပါရှင်ချင်းဆက်ဆက်လေးကြိုက်တဲ့သူတွေအတွက်ရာသီပေါ်စာလေးလည်းဖြစ်ထမင်းလည်းအယမ်းမိန်စေတဲ့တရက်သီးပေါက်ကျော်နည်းလေးမျှဝေပေးချင်ပါတယ်ရှင်တရက်သီးကြော်လေးကြော်ဖို့အတွက်မတ်ချစ်စုတရက်သီးအစိမ်းနှလုံးကိုသုံးပါမယ်ရှင်အရင်ဆုံးတရက်သီးထိတ်ကအညာလေးကိုဖြတ်ပြီးတော့အစေးလေးတွေထွက်သွားအောင်လို့ရေနဲ့ခဏလောက်စိမ်းထားပေးပါမယ်ပြီးတာနဲ့တရက်သီးတွေကိုအခွန်ခွာပြီးတော့ရေသေးချလေးပြအောင်လို့ဆေးပေးလိုက်ပါမယ်ရှင်ရေဆေးပြီးသွားပြီဆိုရင်တော့တရက်သီးကိုအမြင်လေးတွေဖြစ်သွားအောင်လို့လက်တစ်ဖက်နဲ့ကင်ပြီးတော့ဓာတ်နဲ့အခုလိုမျိုးလေးပေါက်ပေးပါမယ်ရှင်ဒီညမှာဓာတ်ကြီးလေးနဲ့ပေါက်ပေးတာကတရက်သီးအထဲထိနဲ့ဝင်ပြီးတော့ပေါက်ရတာကအားပိုပါပြီးတော့ပို့ပြီးတော့ကောင်းပါတယ်တခုတတိထားမှာချော်ပြီးတော့လက်ကိုပေါက်မိနိုင်တဲ့အတွက်တတိထားဖို့တော့လိုပါတယ်ရှင်တရက်သီးကိုအခုလိုမျိုးမပေါက်ပဲနဲ့ချင်းနဲ့ချစ်လိုက်လို့လည်းရပါတယ်မချစ်စုနေရာမှာအဆင်ပြေတဲ့တရက်သီးစိမ်းကိုသုံးလို့ရပါတယ်မချစ်စုကတော့အချိုကဲတဲ့အသီးလေးဖြစ်လို့မချစ်စုနဲ့ကြော်ရင်တော့ပို့ပြီးတော့စားလို့ကောင်းပါတယ်ရှင်မကြော်ခင်မှာတရက်သီးရဲ့အရာသားလေးကိုအရင်မြည်ကြည့်ထားဖို့တော့လိုပါတယ်အချင်စူးတယ်ဆိုရင်ငပိပို့ထည့်ပေးရပါမယ်အချင်ရော့တယ်ဆိုရင်တော့ငပိကိုရှော့ထည့်ပေးရပါမယ်ရှင်ကြက်သွန်နီဥကြီးတအူကိုပပလှီးရပါမယ်ကိုကကြက်သွန်ဖြူကြိုက်တယ်ဆိုရင်လည်းကြက်သွန်ဖြူထည့်လို့ရပါတယ်အိုးထဲကိုစီထည့်ပါမယ်စီပူလာပြီဆိုတာနဲ့ကြက်သွန်နီလှီးကြတာလေးတွေထည့်ကြောပါမယ်ရှင်ကြက်သွန်နီလေးမှုေးပြီးတော့အယောင်လေးနည်းနည်းလေးရလာပြီဆိုတာနဲ့စနွှဲမုံလေးထည့်လိုက်ပါမယ်ငရုတ်သီးခွဲချမ်းကိုထမင်းစားစွန်းနဲ့တစွန်းထည့်ပါမယ်။ငရုတ်သီးအစိမ်းမုတ်ကိုလည်းအနည်းငယ်ထည့်ပါမယ်ရှင်။အဆက်မစားနိုင်ဘူးဆိုရင်တော့ငရုတ်သီးအစိမ်းမုတ်တစ်မျိုးလည်းပဲထည့်လို့ရပါတယ်။ဒီငရုတ်သီးလေးတွေမှုေးလာအောင်ခဏလောက်မှုေးပြီးဆိုတာနဲ့ငပိထည့်လိုက်ပါမယ်။ဒီမချစ်စုတရက်သီးကအရင်အချင်မကဲပဲနဲ့အချိုလေးနည်းနည်းကဲတဲ့အတွက်ငပိကိုရှော့ထည့်ပါမယ်ရှင်။မချစ်စုမဟုတ်ပဲနဲ့အချင်ကဲတဲ့ရင်ခွဲတို့လိုတရက်သီးမျိုးနဲ့ကြော်မယ်ဆိုရင်တော့ငပိကိုဒီထက်ပိုပြီးတော့ထည့်ပေးရပါမယ်ရှင်ငပိလေးတွေမှုေးလာတဲ့အထိကိုမှုေးပေးနေပါမယ်ရှင်ငပိနဲ့လည်းမှုေးလာပြီဆိုတာနဲ့တရက်သီးပေါက်ထတာလေးတွေထည့်လိုက်ပါမယ်ရှင်ရာသီဥတုကတအားပူလာတော့ထမင်းစားမယ်ဆိုရင်အချင်ဆက်လေးတစ်ခုခုပါမှပဲထမင်းစားလို့မိန်ပါတော့တယ်ချင်းဆက်ဆက်လေးပါတော့မှထမင်းစားလို့မိန်တဲ့သူတွေဆိုရင်တော့ဒီတရက်သီးပေါက်ကျော်လေးကအကြိုက်တွေမှာတည်ကြပါတယ်ရှင်အရသာအတွက်တော့ကြက်သားမှုန့်လေးအနည်းငယ်ထည့်ပါမယ်တကြားထည့်ပါမယ်ရှင်ကျမတို့ကတော့ဒီတရက်သီးကြော်ဆိုရင်ချိုလေးကြိုက်တာမို့လို့တကြားကိုနှစ်စွန်းထည့်ထားပါတယ်အချိုမကြိုက်ဘူးဆိုရင်တကြားရှော့ထည့်လို့ရပါတယ်ရှင်စားလေးအနည်းငယ်ထည့်ပါမယ်ငပိထည့်ထားတာဖြစ်လို့ငမြရီတော့ထပ်မထည့်တော့ပါဘူးရှင်စားလေးပဲနည်းနည်းလေးကူလိုက်ပါမယ်အရသာလေးတွေနှံ့သွားအောင်လို့ခဏလောက်မှုေးပေးလိုက်ပါမယ်ပြီးရနဲ့ပစွန်ကြောင်းမုံကိုထမင်းစားစွန်းနဲ့နှစ်စွန်းထည့်လိုက်ပါမယ်ရှင်ပစွန်ကြောင်းမုံမဟုတ်ပဲနဲ့ပစွန်ကြောင်းအကောင်လိုက်လေးတွေကိုလည်းပွာလောင်လို့ရေးစိမ်ပြီးတော့ထည့်လို့လည်းရပါတယ်ရှင်တက်လို့သမားတွေအတွက်ဆိုရင်တော့ငပိတို့ပစွန်ကြောင်းမုံတို့မထည့်ပဲနဲ့ဒီတိုင်းပဲကြောမယ်ဆိုရင်လည်းစားလို့ကောင်းပါတယ်ရှင်ပြီးရနဲ့တရက်သီးလေးတွေဣသွားအောင်လို့ရေလေးအနှဲငယ်လေးထည့်ပြီးတော့အဖုံးလေးခဏအုပ်ထားလိုက်ပါမယ်ရှင်အကြာကြီးအုပ်ထားစရာမလိုပါဘူး3မိနစ်လောက်ခဏလေးအုပ်ထားပြီးပြီဆိုတာနဲ့အဖုံးလေးဖွင့်ပြီးတော့ပြန်မှုေးပေးပါမယ်အခုဆိုရင်အဖက်သေးတဲ့တရက်သီးလေးတွေကဣသွားပါပြီနည်းနည်းလေးကြီးတာလေးတွေကတော့မပြော့မမအနေထားလေးကိုရောက်သွားပါပြီရှင်တကယ်လို့ကိုကတရက်သီးဘက်ကိုအခုလိုအနေထားမဟုတ်ပဲနဲ့အားလုံးပြော့ဣနေတာကြိုက်တယ်ဆိုရင်တော့ဒီထက်ကြလေးကြော်ပေးလို့ရပါတယ်ရှင်ကျမတော့အခုလိုမျိုးခက်မအနေထားလေးပဲကြိုက်လို့ဒီလောက်နဲ့ပဲတော်လိုက်ပါတယ်ရှင်စားပြီးတော့ကြော်ကြတဲ့ရဆိုရင်အားလုံးပေါင်း15မိနစ်လောက်ပဲအချိန်ပေးလိုက်ရပါတယ်အဲဒါကြောင့်အခုလိုမျိုးမီးလာတဲ့အချိန်ခဏလေးမှာအမိကြော်လို့လည်းရပါတယ်ရှင်တရက်သီးကိုအရင်ပြောဣနေအောင်မကြော်ဘဲနဲ့အခုလိုမျိုးမလေးကြော်ရတဲ့အတွက်တရက်သီးစိတ်လေးတွေကလည်းစားလိုက်ပြီဆိုရင်ထုတ်ကလေးနဲ့စားလို့ကောင်းပါတယ်ရှင်ငပိနှံလေးနဲ့တရက်သီးနှံလေးပေါင်းပြီးတော့အရန်ကိုမှုေးနေတဲ့တရက်သီးပေါက်ကျော်လေးရသွားပါပြီရှင်သူ့အရသာလေးကလည်းချိုချင်းဆက်ကလေးနဲ့စားလို့တော်တော်လေးကိုကောင်းပါတယ်ရှင်အခုလိုမျိုးတရက်သီးလေးတွေပေါ်ကစားတရက်သီးစိမ်းလေးတွေပေါ်မြများရတဲ့ချိန်မှာအရန်စားလို့ကောင်းတဲ့တရက်သီးပေါက်ကျော်လေးကြော်စားကြည့်ပါရှင်
အဆုံးထိကြည့်ပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲကျမ်းမာချမ်းသာပြီးတော့ဘေးရန်ကင်းကြပါစေရှင်